ရေကူးနေကြတာဖြစ်ပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်ကတော့ရေမကူးတော့ပါဘူးနောက်ခီးစဉ်တွေမှာကြာမှသီးသန့်ရေအားကစားလုပ်ဖို့တသီးသန့်သွားမှာဖြစ်ပါတယ်တခြားမျိုးဒါမြေထဲပင်လယ်ပါ